မင်္ဂလာပါရှင်ကျမကတော့ချီချူဆက်မှာ GBB ရုံးမြစ်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါချင်းတွင်းမြစ်ရေနဲ့ဥရုချောင်းရေကြီးရေလျှံမှုအပါအဝင်နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်စကိုင်းတိုင်းဟ ோம் လင်းမြို့နယ်ကအခြေခံပညာကျောင်းပေါင်း300ကျော်ကိုပိတ်ထားရတယ်လို့ဒေသခံတွေစီကသိရပါတယ်ရေကြီးရေလျှံမှုနဲ့တိုက်ပွဲတွေကြောင့်အခြေခံပညာကျောင်းပေါင်း300ကျော်ရှိတဲ့အထက်ကတိုက်ပွဲတွေနဲ့လုကင်းရာရေကြီးရေလျှံမှုမဖြစ်ပွားရာကုန်းမြစ်ပိုင်းဒေသတွေကအခြေခံပညာကျောင်း၄ကျောင်းသာဖွင့်လှစ်ထားနိုင်တယ်လို့ဆိုပါတယ်တပ်ပွဲတွေဖြစ်နေတာနဲ့အခုနောက်ပိုင်းရေကြီးရေလျှံမှုတွေဖြစ်နေတာကြောင့်ကျောင်းတွေပိတ်ထားလိုက်ရတာလို့ပညာရေးတာဝန်နဲ့နှိစက်သူဒေသခံတယောက်ကပြောပါတယ်ဟ ோம் လင်းမြို့နယ်ကကုန်းမြစ်ပိုင်းဒေသမှာရှိတဲ့ဟ ோம் လင်းအမှတ်၁အထက်တန်းကျောင်းအပါအဝင်မောင်းခမ်းကောရနဲ့မြေနီကုန်းအခြေခံပညာကျောင်းတွေသာဖွင့်လှစ်နိုင်ခဲ့ပြီးဟ ோம் လင်းမြို့ကအမှတ်၁ထက်တန်းကျောင်းနဲ့အမှတ်၁နှစ်၃မူလတန်းကျောင်းတွေကတော့ဖွင့်လှစ်နိုင်တာမရှိပါဘူးချင်းတွင်းမြေရေနဲ့ဥရုချောင်းရေဟာဇူလိုင်လဒုတိယပတ်အတွင်းတိုးလာပြီးနောက်ချင်းတွင်းမြေရိုတလျှောက်နဲ့ဥရုချောင်းရိုတလျှောက်ကကျေးရွာတွေမှာရှိတဲ့အခြေခံပညာကျောင်းတွေရေကြီးနှမြုပ်တာတွေဖြစ်ပေါ်နေတဲ့အတွက်ကျောင်းတွေပိတ်ထားခဲ့ရပါတယ်ရှင်အေရီတိုင်းလက်ပတ်တာခရိုင်မော်လမြိုင်ကျုံမြို့နယ်မှာအသက်20အရွယ်လူငယ်တယောက်ကိုစစ်မှုထမ်းတင်တန်းကနေထွက်ပြေးလို့ဆိုပြီးစစ်ကောင်စီတပ်ကတနက်နေ့ပြစ်တက်ခဲ့တယ်လို့အဲ့ဒီလူငယ်နဲ့နှိစက်သူတွေကပြောပါတယ်စစ်မှုထမ်းတင်တန်းကနေထွက်ပြေးလို့ဆိုပြီးစစ်ကောင်စီတပ်ကတနက်နေ့ပြစ်တက်ခဲ့တဲ့လူငယ်ဟာမော်လမြိုင်ကျုံမြို့နယ်ကျွန်းသစ်ကျေးရွာကအသက်19နှစ်ကျော်အရွယ်သားရှိတဲ့ဝေယံထက်ဆိုသူဖြစ်တယ်လို့ဆိုပါတယ်ဇူလိုင်လ14ရက်နေ့ကနိုင်ရီလုတ်ပြီးမှပဲသူရဲ့မိသားစုတွေကိုအကြောင်းကြားတာဖြစ်ကတင်းနှမ်းမှထွက်ပြေးလို့တနက်နဲ့ပြစ်လိုက်တာလက်လွန်သွားတာလို့အကြောင်းကြားထားပြီးအခုပြစ်တက်ခံရတဲ့ကလေးကအုတ်ချုပ်ရည်မှုနဲ့အစင်မပြေလို့မြို့နယ်စစ်ကောင်စီနဲ့ပေါင်းပြီးအတင်းဖိအားပေးလို့စစ်တင်းနှမ်းတက်နေရတာလို့ပြစ်တက်ခံရတဲ့လူငယ်နဲ့နှိစက်သူတယောက်ကပြောပါတယ်ဖြစ်စဉ်ကမှန်ကန်ပြီးထွက်ပြေးလို့ပြစ်တက်လိုက်တာဖြစ်ကမဲပေါက်လို့စစ်မှုထမ်းတင်းနှမ်းတက်နေတဲ့သူလည်းဖြစ်တယ်လို့စစ်ကောင်စီတက်တဲ့နှိစက်သူတဦးကပြောပါရယ်မော်လမြိုင်ကျုံမြို့နယ်မှာစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်စစ်တနန်းတက်နေရတဲ့လူငယ်အများစုဟာကိုယ်စိတ်ဆန္ဒမပါဘဲစစ်ကောင်စီတက်တဲ့စစ်ကောင်စီခန့်အုပ်ချုပ်ရေးမှုတွေရဲ့ဖိအားပေးမှုတွေကြောင့်စစ်မှုထမ်းစစ်သားဖြစ်စုဆောင်ခံနေရတာလို့စစ်ကောင်စီတက်တဲ့နှိစက်သူတွေကပြောပါရယ်ရှင်ရခိုင်ပြည်နယ်အတွင်းနှစ်ဖက်တပ်ပွဲတွေကြောင့်စစ်တွေနဲ့ပုံနှချုံမြို့နယ်ကလက်သမားတွေဟာစပါးစိုက်ပြို့ဖို့လေတွေမထွန်ရနိုင်ပဲအခက်ခဲတွေဖြစ်နေပါတယ်ဒီသတင်းကိုလင်းအိမ်ပေးပို့ထားပါတယ်ရှင်ကျုံပါဖုန်းကျုံပါဖုန်းကျုံပါကျုံလေးပိုက်ဖားပါတယ်ရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတပ်တို့နှစ်ဖက်တိုက်ပွဲတွေကြောင့်စစ်တွေနဲ့ပုံနာကျုံမြို့နယ်အတွင်းမှာရှိတဲ့ကျေးရွာ30လောက်ကဒေသခံပြည်သူတွေဟာလယ်မြေတွေနဲ့အိုးအိမ်တွေကိုစွန့်ကာဘေးလွတ်ရာနေရာတွေမှာထပ်ပြီးတိမ်းရှောင်နေကြရတယ်လို့ဒေသခံတွေစီကသိရပါတယ်စစ်တွေမြို့နယ်ဗျိုင်းဖြူရွာကိုစစ်ကောင်စီတပ်ကလက်နက်ကြီးလက်နက်ငယ်တွေနဲ့နေ့စဉ်ပြစ်ခတ်နေတဲ့အတွက်ဗျိုင်းဖြူရွာပါဝင်စစ်တေမြို့နယ်တွေကကျေးရွာ100ကျော်လောက်ကဒေသခံပြည်သူတွေဟာအဝိတ္တထေကိုတစ်ခုနဲ့ဘေးလွတ်ရာနေရာတွေကိုထပ်ပြေးတိမ်းရှောင်ခဲ့ရတယ်လို့ဆိုပါရယ်ဒေသခံတွေဟာလယ်တွေကိုပြစ်ပြီးထပ်ပြေးတိမ်းရှောင်နေရတဲ့အတွက်အခုနှစ်မိုးရသည်မှာလယ်တွေကိုထုံရက်ကစဘာမဆိုင်ပြိုးနိုင်ပဲလာမယ့်နှစ်တွေမှာဆန်သမားပြက်လက်ကစားဝတ်နေရေးခက်ခဲတွေဖြစ်လာနိုင်တယ်လို့လယ်သမားတယောက်ကပြောပါရယ်ဗျိုင်းဖြူရွာအပါဝင်စစ်တေမြို့နယ်တွေကကျေးရွာပေါင်း100ကျော်လောက်ကဒေသခံပြည်သူတွေဟာလေတွေပြစ်ရာတွေပြစ်ပြီးတော့မှထွက်ပြေးတိမ်းချောင်လာရတာဖြစ်လို့ယခုနှစ်မိုးရာသီမှာလေတွေလည်းမထွန်ရက်နိုင်တော့ပါဘူးစစ်ကောင်စီဘက်ကလည်းကြာခဏစစ်ကြောင်းတွေထိုးနေတာကြောင့်လေတွေကိုလည်းဘယ်သူမှမသွားရဲကြတော့ပါဘူးဘေးလွတ်ရာမှာပဲတိမ်းချောင်နေကြရတာပါဦးနာကျုံမြို့နယ်ကန်ချောင်းရွာနားမှာလည်းအေအေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်ကန်ချောင်းရွာပါဝင်ကျေးရွာ20လောက်ကဒေသခံတွေဟာလယ်တွေကိုပစ်ကထွက်ပြေးတိမ်းရှောင်ခဲ့ရတယ်လို့သိရပါဗျ။ပုံနာကျုံမြို့နယ်မှာလယ်ဧကပေါင်း3နဲ့ချီရှိပြီးအခုနှစ်မိုးရသည်မှာလယ်သမားတွေစဘာမဆိုင်ပြူရတဲ့အတွက်နင့်နာမှုတွေရှိနေတယ်လို့ဆိုပါဗျ။လက်ရှိချိန်မှာတော့ဒေသခံလယ်သမားတွေဟာအရင်နှစ်ကစိုက်ပြူရရှိခဲ့တဲ့ဆန်စဘာတွေကိုဝန်းစားအဖြစ်စားသုံးနေကြကနောက်နှစ်အတွက်လယ်မထွန်စဘာမဆိုင်နိုင်ပဲဖြစ်နေကြပါဗျ။ကျွန်တော်တို့ကျွန်းပေါ်မှာတော့ကာကြီးကွန်းခခွေကွန်းကောင်းငယ်ကွန်းဆိုပြီးတော့ကွန်းသုံးကွန်းရှိပြီးတော့ယခုနှစ်မိုးရာသီမှာတော့ဒီနှစ်ဖက်တိုက်ပွဲတွေကြောင့်လေတွေထွေရဖို့ဆိုတာကဘလို့နည်းနဲ့မှမဖြစ်နိုင်တော့ပါဘူးလေကားပေါင်းဆိုလို့ရှိရင်လည်းသိမ့်တဲ့ရှိရှိပါတယ်လေသမားတွေတယောက်မှလေမထွန်ရပါစပားဆုံးရှုံးမှုအရေအတွက်ကတော့ခံမှန်းလို့ကိုမရနိုင်တော့ပါဘူးကျွန်တော်မှလည်း
เลยต้องใช้เราชีวิตเราไอ้เลี้ยงเมียในวิโรจะบ้าตั้งที่ต้องทำจากเราทั้งสิบไปเลยปีเกิดนี่ก็ทั้งสิบวันจันทร์ก็เราซาตานเนี่ยวิโรที่นี่เลี้ยงไม่ใช่อาวุโสลุ่ยเนาะน้องเนี่ยด้วยวันจันทร์ก็แค่ได้พิลาเรามาบ้าง เอเนี่ยสกังสิจารุไต้หวันเลยจ้าสิทุนเนี่ยปุ่นอาจจะมีเนี่ยเรียบีแต่ชาวมีเนี่ยเรียมาเลยมาทุ่งเย็บมาใส่ผิวยาเรียบีเรียมีอาเปียชินเรียบีแล้วเนี่ยจีเนี่ยปุ่นเนี่ยจะมาวันยี่ด้วยแต่ส่งบีเลยลูกลูกไอ้เนี่ยจ้ายาเรียตุเรียชินเรียมาเลยจะนอนเลยมาเอออาริตาอิงกบุญโยเนี่ยจ้าต้องเจ้าอุสุมาสกังสิลาเอาขันเอาช่วยมือกาสมุทรทำไมตุเรโกทับปั้มบุตรสบีแต่เอ็งงูงูจะต้องนอนที่กับขันนี่เรลูกที่ตากันเวสิกาตียาบาร์
အောက်ချော်ရေးမှုကဇူလိုင်15ရက်ကစတင်ပြီးစစ်မှုထမ်းမဲ့သူတွေကိုထောက်ပံ့ဖို့အတွက်ဆိုကတအိမ်3000အထိကောက်ယူနေတာဖြစ်တယ်လို့ဆိုပါတယ်စစ်မှုထမ်းဖို့စည်ရင်ကောက်ထားတဲ့သူတွေကိုထောက်ပံ့မလို့ဆိုပြီးပြည်သားကံတွေစီမှာအတင်းငွေကောက်နေကကောက်တဲ့ငွေတိုင်းမပေးရင်စစ်မှုထမ်းဥပဒေနဲ့အရေးယူမယ်လို့ချိန်ချောက်တယ်လို့ဒေသခံတယောက်ကပြောပါတယ်အဲ့ဒီကျေးရွာအုပ်စုမှာစစ်ကောင်စီခန့်အုပ်ချုပ်ရေးမှုကသူနဲ့မတည့်တဲ့အရက်သားဒေသခံလူငယ်9ယောက်ကိုပထမအသုံးနဲ့ဒုတိယအသုံးမှာစစ်မှုထမ်းဖို့မျိုးနယ်ကိုစီရင်တင်ထားပြီးနောက်ထပ်စစ်မှုထမ်းဖို့တတိယအသုံးမှာမပါစေချင်ရင်ငွေထည့်ဖို့ပြောတယ်လို့ဒေသခံတွေကဆိုပါတယ်ရှင်ဒီပပီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ချွတ်ချွတ်ဆက်မှကျေးဇူးတင်ပါတယ်ရှင်